အားလုံးမင်္ဂလာပါဒီချိန်ကဒီဗီဒီယိုမှာ polynomial regression အကြောင်းကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဒီချိန်မိတ်ဆက်ပေးသွားမယ့် topic တွေကတော့ polynomial regression ဆိုတာဘာလဲ polynomial regression မှာပါဝင်တဲ့ function တွေကဘာတွေလဲပေါ့နော်နောက်ပြီး polynomial ရဲ့ degree တွေဒီ model ပေါ်မှာဘယ်လိုတက်ရောက်နေလဲပေါ့နော်နောက်ပြီး polynomial regression equation တွေကိုဘယ်လို interpret လုပ်ကြမလဲ model တွေကိုဘယ်လို evaluate လုပ်ကြမလဲစတဲ့အကြောင်းအရာတွေကိုဒီချိန်ကမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံး polynomial regression ဆိုတာ dependent variable တစ်ခုကိုခန့်မှန်းဖို့အတွက်ဒီလို model တိဆောက်တဲ့အခါ dependent variable နဲ့ independent variable ရဲ့ relationship ဒီ linear မဖြစ်တဲ့အခါမျိုးမှာကျတို့ခံမှန်းလို့ရဖို့အတွက် model တိဆောက်တဲ့ tactics ကို polynomial regression လို့ပြောပါတယ်ပေါ့နော်အဲ့တော့ခုနကပြောခဲ့သလိုမျိုးပဲ straight line နဲ့ကိုစားပြုလို့မရတဲ့ non-linear patterns တွေကိုဖော်ထုတ်ခြင်းတဲ့အခါမျိုးမှာ polynomial regression ကိုသုံးလို့ရှိပါတယ်ပေါ့နော်အဲ့တော့ polynomial regression model တွေကိုရေးဆွဲခြင်းတဲ့အခါဒီကျတို့က linear model တွေထဲမှာ polynomial terms တွေဖြစ်တဲ့ x square x cube စတဲ့ terms တွေကိုထည့်သွင်းပြီးမှ model တိဆောက်တဲ့ techniques ကို polynomial regression techniques လို့ခေါ်ပါတယ်အဲ့တော့ example ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီတို့ကအနီရောင် scatter plot လေးတစ်ခုရှိရဲအစိမ်းရောင် scatter plot လေးတစ်ခုရှိရဲပေါ့နော်အဲ့တော့အနီရောင် scatter plot လေးကိုကြည့်မယ်ဆိုလို့ရှိရင်တော့ variables တွေရဲ့ relation ဒီ straight line ပုံစံဆက်ဆက်နေတဲ့ relation လေးဖြစ်တယ်ပေါ့နော်အဲ့တော့အစိမ်းရောင် scatter plot လေးကိုကြည့်မယ်ဆိုလို့ရှိရင်တော့ variables နှစ်ခုရဲ့ relationship ဒီ line ပုံစံဆက်ဆက်နေတာမဟုတ်ဘဲနဲ့ curve ပုံစံဆက်ဆက်နေရဲဆိုတာကိုဒီတို့တွေ့ရှိရမှာပါပေါ့နော်ဒီလိုမျိုး linear မဟုတ်တဲ့patterns တွေနဲ့ဆက်ဆက်နေတဲ့ variables ရဲ့ relationship တွေကိုဖော်ထုတ်ခြင်းနဲ့ဆိုရင်တော့ဒီတို့ polynomial regression ကိုအသုံးချပြီးမှဖော်ထုတ်လို့ရပါတယ်ပေါ့နော်ဒါကြောင့်မလို့ polynomial regression ကိုဘယ်ချိန်မှာအသုံးပြုမလဲဆိုရင်တော့ independent variable နဲ့ dependent variable ရဲ့ relationship ဒီ non-linear မဖြစ်တဲ့အတွက်ဒီတို့က model ထဲမှာ curve တွေ band တွေအခြားသော non-linear patterns တွေကိုထည့်သွင်းပြီးမှဖော်ထုတ်ခြင်းတဲ့အခါမျိုးမှာအသုံးပြုလို့ရပါတယ်ပေါ့နော်အဲ့တော့ polynomial regression ကတော့အမျိုးမျိုးရှိပါတယ်ဘယ်ပေါ်မှာမူတည်ပြီးပြောင်းလဲလဲဆိုလို့ရှိရင်ဒီကျတို့ model ကိုရေးဆွဲတဲ့အခါပါဝင်နေပေါ့နော် independent variable x ရဲ့ degree ပေါ်မှာမူတည်ပြီးတော့မှ polynomial regression model တွေရဲ့degree ကပြောင်းလဲသွားပါတယ်ပေါ့နော်အဲ့တော့ဒီက polynomial regression ကိုလေ့လာတဲ့အခါ polynomial function အကြောင်းကိုခြံထားခဲ့လို့မရပါဘူးပေါ့နော်ဒီကျတို့ dependent variable y ရဲ့ပြောင်းလဲမှုကိုခန့်မှန်းတဲ့အခါ y နဲ့ x ရဲ့ relationship pattern ဒီ non-linear pattern သာဖြစ်ပေါ်ခဲ့မယ်ဆိုလို့ရှိရင်တော့ y ကိုဒီကျတို့က f of x အနေနဲ့ယူဆပြီးတော့မှဒီကျတို့ရဲ့ model ထဲမှာx ရဲ့ power တွေပါတဲ့ polynomial terms တွေကိုထည့်သွင်းပြီးတော့မှ model တိဆောက်ပြီးတော့မှခန့်မှန်းရမှာဖြစ်ပါတယ်ပေါ့နော်ဒီ polynomial regression မှာဆိုလို့ရှိရင်ဘယ်ဟာတွေကအရေးကြီးလဲဆိုလို့ရှိရင် polynomial တွေရဲ့ degree နဲ့ regression coefficients တွေကအရေးကြီးပါတယ်ပေါ့နော်polynomial တွေရဲ့ degree ကိုဘာနဲ့ဖော်ပြလေးရှိလဲဆိုရင် model ထဲမှာပါဝင်တဲ့ independent variable x ရဲ့ power နဲ့ဖော်ပြလေးရှိပါတယ်ပေါ့နော်x ရဲ့ power ကြီးလေလေ polynomial ရဲ့ degree ကကြီးလေလေဖြစ်ပြီးတော့မှ x ရဲ့ power ငယ်လေလေ polynomial ရဲ့ degree ကငယ်လေလေဖြစ်ပါတယ်ပေါ့နော်အဲ့တော့ polynomial ရဲ့ degree ဆိုလို့ရှိရင်ဒီကျတို့ရဲ့ curve က data နဲ့ဘယ်လောက်ဖြစ်သလဲဆိုတာကိုဖော်ပြနေပြီးတော့မှmodel တွေရဲ့ degree မြင့်မားခဲ့မယ်ဆိုလို့ရှိရင်တော့ရန်ကုန်မှာရှုပ်ထွေးတဲ့ pattern တွေကိုmodel ကဖော်ထုတ်ပေးမှာဖြစ်ပြီးတော့မှတခါတရံမှာဆိုလို့ရှိရင်လည်းဒီ model ဒီ data တွေနဲ့အရန်ကုန်မှာဖြစ်လွန်းနေဆိုတာမျိုးကိုကြုံတွေ့ရတာမျိုးတော့ရှိနိုင်ပါတယ်ပေါ့နော်နောက်ထပ်ကျတို့ regression coefficients regression coefficients တွေကိုတော့ကျတို့ကဘာနဲ့ပြောမှလဲဆိုရင်အခုဒီအပေါ်မှာဖော်ပြထားတဲ့ model တွေမှာပါဝင်တဲ့ x ရဲ့ coefficient တွေဖြစ်တဲ့ an an-1 a2 a1 a0 စတာတွေနဲ့ကျတို့ကဖော်ပြမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီ regression ရဲ့ coefficients တွေကဘာကိုဖော်ပြနေရလဲဆိုရင် independent variables နဲ့ dependent variables ရဲ့ relationship ပုံစံတွေကိုဖော်ပြနေတာဖြစ်ပါတယ်ပေါ့နော်အဲ့တော့အခုဆက်လက်ပြီးတော့မှဒီကျတို့က polynomial တွေရဲ့ degree ဒီ model ပေါ်မှာဘယ်လို effect ဖြစ်လဲဆိုတဲ့အကြောင်းကိုလေ့လာရမှာပါပေါ့နော်အခုဒီချက်ညာဘက်မှာပြထားတဲ့ model လေးမှာဆိုလို့ရှိရင်တော့ဒီကျတို့ကscatter plot လေးတစ်ခုရှိရပါတော့ဒီ scatter plot လေးပေါ်မှာဒီကျတို့က polynomial model 3ခုကိုထည့်သွင်းထားတာပါပေါ့နော်အနီရောင်လမ်းလေးဒီဘာကိုဖော်ပြနေလဲဆို third order polynomial fit ကိုဖော်ပြနေရအပြန်ရောင်လိုင်းလေးကတော့ fifth order polynomial fit ကိုဖော်ပြနေရအစိမ်းရောင်လိုင်းလေးကတော့ ninth order polynomial fit ကိုဖော်ပြနေတာဖြစ်ပြီးတော့မှဘယ် model လေးက data နဲ့ fit ဖြစ်ဆုံးလဲဆိုလို့ရှိရင်တော့အားလုံးကြည့်မယ်ဆိုလို့ရှိရင်တော့မြင်နိုင်ပါတယ်ပေါ့နော်အစိမ်းရောင်ပေါ့ ninth order polynomial fit ဆိုတဲ့ model လေးဒီတကယ် scatter plot ထဲက data တွေနဲ့လုံးဝကိုပေါ့နော် fit ဖြစ်နေရဆိုတာကိုကျတို့တွေ့ရှိရတယ်ပေါ့နော်ဒါကြောင့်မို့ကျတို့က polynomial တွေရဲ့ order မြင့်နေလေ data နဲ့ fit ပို့ပြီးတော့မှဖြစ်လေဖြစ်ပါတယ်ပေါ့နော်ဒါပေမဲ့ကျတို့ဒီ ninth order model ထဲမှာဆိုလို့ရှိရင်တော့ data တွေနဲ့ fit ဖြစ်နေပြီမယ်လို့ band တွေအများကြီးပါဝင်နေရဆိုတာတော့တွေ့ရှိရတယ်ပေါ့နော်အဲ့တော့ band တွေပါဝင်မှုများလေလေ model ကရှုပ်ထွေးမှုများလေလေဖြစ်ပြီးတော့မှ interpret လုပ်တဲ့အခါမှာတော့အခက်အခဲကိုတွေ့စေနိုင်ပါတယ်ပေါ့နော်ဒါဆိုရင်ဒီကျတို့က polynomial regression model တွေကိုတိစောက်တဲ့အခါဘယ်လောက် degree ကိုအသုံးချသင့်တာလဲပေါ့နော်
polynomial degree တွေဒီdegree နှိမ့်တာကိုရွေးမိတဲ့အခါတကယ်တော့ဘယ်လိုပြဿနာတွေဖြစ်နိုင်လဲဆိုလို့ရှိရင်ထားပါတော့တကယ်တော့က second order polynomial regression third order polynomial regression တွေကိုရွေးချယ်ခဲ့မယ်ဆိုလို့ရှိရင်တော့တကယ်တော့ curve ထဲမှာပြနေတဲ့ဥပမာအနီရောင် curve ကလေးလိုမျိုးပဲပေါ့နော်data နဲ့အရင် fit မဖြစ်နေတာမျိုးတွေကိုတွေ့ရှိရတယ်ပေါ့နော်ဒါကြောင့်မလို့variable နှစ်ခုရဲ့ relationship pattern ကိုအပြည့်အဝမဖော်ပြနိုင်တာမျိုးတွေဖြစ်နိုင်ပါတယ်ပေါ့နော်ဒါမှမဟုတ် high degree degree တွေမြင့်လုံးခဲ့မယ်ဆိုလို့ရှိရင်ပေါ့နော် example တကယ်တော့က30 degree 30 degree လောက်ထိများယူခဲ့မယ်ဆိုလို့ရှိရင်တော့တကယ်တော့ရဲ့ model ထဲမှာ band တွေကအများကြီးပါနေမှာဖြစ်ပြီးတော့မှ band တွေများလေလေ data နဲ့အရန်ကို fit ဖြစ်လေလေဖြစ်ပြီးတော့တခါတရံမှာdata တွေကပေါ့နော် random noise တွေကိုပါတွားပြီးတော့မှ fix လုပ်ပေးတာမျိုးတွေရှိနိုင်ပါတယ်ပေါ့နော်အဲ့လိုပုံစံမျိုးသာရှိနိုင်နေဆိုလို့ရှိရင်တော့ဒီ model ဒီ sample မတူတာနဲ့အမျှ generalize လုပ်လို့မရတဲ့ပြဿနာကိုတော့ရှိစေနိုင်ပါတယ်ပေါ့နော်ဒါကြောင့်မလို့တကယ်လို့ဘယ် degree ကိုရွေးချယ်ရမလဲဆိုရင်ငယ်လုံးလို့ရှိရင်လည်းမကောင်းကြီးလုံးလို့ရှိရင်လည်းမကောင်းဘူးပေါ့နော်ဘယ် model ကအကောင်းဆုံးလဲလို့သိချင်တယ်ဆိုလို့ရှိရင်တော့ကို model ရဲ့ r square တန်ဖိုးတွက်ကြည့်လိုက်ပါပေါ့နော် r square တန်ဖိုးကြီးတဲ့ model ကကောင်းတဲ့ model လို့ယူဆလို့ရတယ်နောက်ထပ်တကယ်လို့ကိုတိဆောက်ထားတဲ့ model ကို validation test တွေစစ်ကြည့်ပြီးတော့မှလည်းtest တွေရဲ့အဖြေပေါ်မှာမူတည်ပြီးတော့မှလည်းရွေးချယ်နိုင်ပါတယ်ပေါ့နော်ဒါကတော့တကယ်က polynomial ရဲ့ degree နဲ့ပတ်သက်ပြီးတော့မှပြောပြပေးခဲ့တာဖြစ်ပါတယ်ပေါ့နော်အခုဆက်လက်ပြီးတော့ polynomial regression equations ကိုဆက်ပြီးတော့မှလေ့လာကြည့်အောင်ပါပေါ့နော်အခုဒီထဲမှာပြထားတဲ့ model မှာဆိုလို့ရှိရင်ပထမ model က linear regression model independent variable တစ်ခုတည်းပါတဲ့ linear regression model ဖြစ်ပြီးတော့မှဒုတိယ model ဒီလည်း linear regression model ပဲဖြစ်တယ်ဒါပေမဲ့ independent variable တစ်ခုမကပါနေတဲ့ model ဖြစ်တယ်ပေါ့နော်နောက်ဆုံး model ကတော့ polynomial regression model ဖြစ်တယ်ဒီ polynomial regression model ကိုရေးတဲ့အခါတကယ်လို့ဒီ y ကိုခံမှန်းမယ် x ကနေတဆင့်ခံမှန်းတဲ့အခါlinear term ဖြစ်တဲ့ x တခုတည်းအပြင် polynomial terms တွေဖြစ်တဲ့ x square တို့ x cube တို့ xn တို့ကိုပါထည့်သွင်းရေးသားထားတဲ့ model ဖြစ်ပါတယ်ပေါ့နော်ဒီ equation ကိုတကယ်လို့စပြီးတော့မှလေ့လာကြည့်ပါမယ်ပေါ့နော်equation ကိုလေ့လာတဲ့အခါဘာကိုစပြီးတော့မှကြည့်တယ်လဲဆိုရင်ကိုလေ့လာနေတဲ့ polynomial regression ရဲ့ order ကဘယ်လောက်ရှိလဲပေါ့နော်ဒီ regression model ရဲ့ order ကိုကြည့်ခြင်းတဲ့အခါတကယ်တော့ဘာကိုကြည့်မလဲဆိုရင် model ထဲမှာပါဝင်တဲ့ x ရဲ့အကြီးဆုံး power ကိုကြည့်ပါမယ်ပေါ့နော်ဒီ model ထဲမှာဆိုလို့ရှိရင်တော့ x ရဲ့ power n ကအကြီးဆုံးဖြစ်တယ်ဒါကြောင့်မလို့ xn ဒီ highest order predictor ဖြစ်တယ်ဒီ model ဒီ n order polynomial regression လို့ပြောလို့ရတယ် xn မဟုတ်တဲ့အခြားသောပေါ့နော်h တို့ h square တို့ h cube တို့စတာတွေကတော့ lower order predictors တွေဖြစ်ပါတယ်ပေါ့နော်အဲ့တော့တကယ်လို့ဒီ model ထဲမှာပေါ့နော် model ကို interpret လုပ်တဲ့အခါhighest order predictor ကအရေးကြီးပါတယ်ပေါ့နော်အဲ့တော့ highest order predictor ဒီဘာကိုခံမှန်းပေးနိုင်လဲဆို overall shape of the relationship ဒီလိုရဲ့ relationship shape ကိုခံမှန်းပေးနိုင်ပါတယ်ပေါ့နော်example ဒီချိန်ကmodel လေးသုံးခုရေးထားတာပေါ့နော်ပထမ model က x ရဲ့ power 1ပဲပါတယ် linear model ဒုတိယ model က x square ပါတယ် quadratic model ပြောရမယ်ဆိုရင် second order polynomial model နောက်ဆုံး model ကတော့ x cube ပါတယ် cubic equation တနည်းအားဖြင့်ပြောမယ်ဆိုရင် third order polynomial regression model ကိုတည်ဆောက်ထားတာဖြစ်ပါတယ်ပေါ့နော်ပထမဆုံး linear model လေးကိုတကယ်တော့ shape ပေါ့နော်ပုံဆွဲပြီးဖော်ပြတဲ့အခါမှာတော့ linear straight line လေးဖော်ပြလို့ရပါတယ်quadratic model မှာဆိုလို့ရှိရင်တော့ x square ကအကြီးဆုံးဖြစ်တဲ့အတွက်second order မှာဆိုရင်တကယ်လို့ရလာတဲ့ပုံလေးဒီcurve တစ်ခုပါတဲ့ပုံပေါ့နော်band တစ်ခုပါတဲ့ပုံတစ်ခုရတယ်လို့ပြောလို့ရတယ်cubic ပေါ့နော် x cube ပါတဲ့ model အတွက်ဆိုလို့ရှိရင်တော့တကယ်လို့ဒီပုံထဲမှာဆိုတကယ်လို့ curve လေးနှစ်ခုပေါ့နော်band လေးနှစ်ခုတွေ့ရှိရတယ်ပေါ့နော်အဲ့တော့ဒီ highest order နဲ့ shape နဲ့ကဘယ်လိုဆက်နေလဲဆိုလို့ရှိရင် there is one less than the higher order in the polynomial model တကယ်လို့ရဲ့ polynomial model ထဲမှာပါဝင်တဲ့ band ရေးအတွက်ဒီ model ထဲမှာပါဝင်တဲ့ highest order ထက်တစ်ခုရောပါတယ်ပေါ့နော်တကယ်လို့က highest order 1ဖြစ်ခဲ့မယ်ဆိုလို့ရှိရင်တကယ်လို့ရဲ့ regression model ဒီ band မပါဘူး straight line ပဲ highest order 2ဖြစ်ခဲ့မယ်ဆိုရင်တကယ်လို့ရဲ့ model ထဲမှာ1 band တစ်ခုပါမှာဖြစ်ပြီးတော့မှ highest order က3ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့တကယ်လို့ရဲ့ model ထဲမှာ band နှစ်ခုပါတာဖြစ်နိုင်ပါတယ်ပေါ့နော်။ဒါကြောင့်မလို့တကယ်လို့ရဲ့ model ရဲ့ shape ကိုဘယ်သူကဆုံးဖြတ်ပေးရလဲဆိုရင် highest order တွေကဆုံးဖြတ်ပေးနေပါတယ်ပေါ့နော်။နောက်ထပ်တကယ်လို့ variable နှစ်ခုဆက်တဲ့အခါဆက်စပ်မှုပုံစံဆိုတာရှိတယ်ပေါ့နော်။အဲ့ဒီဆက်စပ်မှုပုံစံဒီဘယ်ပေါ်မှာမူတည်လဲဆိုရင်ဒီ regression တွေရဲ့ slope တန်ဖိုးပေါ့နော်ခုနပြောတဲ့ coefficient တန်ဖိုးတွေvector 0 vector 1 vector 2 vector 3 vector n ဆိုတဲ့ဒီ line ရဲ့ slope တန်ဖိုးတွေပေါ့နော်အဲ့ဒီတန်ဖိုးတွေကplus ဖြစ်ခဲ့မယ်ဆိုလို့ရှိရင်ပေါ့နော်ပြောရမယ်ဆိုရင် cherry cap ထဲမှာရှိနေတဲ့ line လေးတွေကအပေါ်တက်ခဲ့မယ်ဆိုလို့ရှိရင်တော့ variable နှစ်ခု positive relationship ရှိရလို့ပြောလို့ရတယ်နောက်ပြီး prediction line ရဲ့ slope တန်ဖိုးတွေကအောက်ကိုဆင်းခဲ့မယ်ဆိုလို့ရှိရင်ပြောရမယ်ဆိုရင်ဒီ equation တွေက negative ရခဲ့မယ်ဆိုလို့ရှိရင်တော့ဒီ regression coefficient ပေါ့နော်beta 1 beta 2 beta 3စတာတွေကကျ negative ရခဲ့မယ်ဆိုလို့ရှိရင်တော့variable နှစ်ခုကြား negative relationship ရှိရလို့ပြောလို့ရတယ်
နောက်ထပ်တကယ်လို့ size of coefficient တွေကအရေးကြီးရပေါ့နော်။ size of coefficient တွေမှာမှတကယ်လို့နောက်ဆုံး highest order regressor ရဲ့ sign ကshape ပေါ်မှာအရန်ကိုမှ affect ဖြစ်တယ်ပေါ့နော်။တကယ်လို့ရဲ့ bn highest order ရဲ့coefficient တန်မှုဒီ0ထက်ကြီးခဲ့မယ်ဆိုလို့ရှိရင်တော့တကယ်လို့ရဲ့ cap ကconcave up ပေါ့နော်အပေါ်တက်သွားတဲ့ cap ကိုရမှာဖြစ်ပြီးတော့မှ acceleration and rate of change dependent variable ရဲ့ rate of change တွေကပုံမြန်လာတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ bn တန်ဖိုးက0ထက်ငယ်ခဲ့မယ်ဆိုလို့ရှိရင်တော့ concave down shape အောက်ကိုရောက်သွားတဲ့ cap ပေါ့နော်ဒီ cap ကိုရမှာဖြစ်ပြီးတော့မှ deceleration rate of change dependent variable ရဲ့ rate of change တွေကနှေးသွားမယ်လို့ပြောလို့ရပါတယ်ပေါ့နော်example ဒီမှာဆိုလို့ရှိရင်တော့ဒီက model 3ခုကိုပြထားတယ်ပထမ model 3ခုမှာ highest order predictor ရဲ့ coefficient တန်ဖိုးက positive sign ကိုပြထားပြီးတော့မှအောက်က model 3ခုမှာဆိုလို့ရှိရင်တော့ highest order predictor တွေရဲ့ coefficient sign တွေဒီ negative sign တွေကိုပြထားပါတယ်ပေါ့နော်အဲ့တော့ပုံလေးတွေကဘယ်လိုပုံလေးတွေရလာနိုင်လဲဆိုလို့ရှိရင်တော့အပေါ်ဆုံးက positive sign ရဲ့ linear model မှာဆိုလို့ရှိရင်တော့အပေါ်တက်သွားတဲ့ပုံလေးကိုရမှာပါပေါ့နော် negative sign ရဲ့ linear model မှာဆိုလို့ရှိရင်တော့ regression line လေးကအောက်ကို downward ကိုသွားတဲ့ model လေးကိုရမှာပါပေါ့နော်နောက်ထပ် corrective model မှာဆိုလို့ရှိရင်တော့highest order predictor ရဲ့ sign က positive sign ဖြစ်ခဲ့မယ်ဆိုလို့ရှိရင်တကယ်လို့ရဲ့ cap ကနောက်ဆုံးအစွန်းလေးဒီအပေါ်တက်သွားတဲ့ပုံစံမျိုးလေးရမှာဖြစ်တယ်ပေါ့နော်နောက်ထပ်တကယ်လို့ negative sign ပေါ့ highest order predictor ရဲ့ sign က negative ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့တကယ်လို့ရဲ့ညာဘက်အစွန်ဆုံးက cap ကလေးရဲ့အစွန်ဒီ downward အောက်ကိုသွားတဲ့ပုံစံမျိုးလေးရမှာဖြစ်ပါတယ်ပေါ့နော်နောက်ထပ်တကယ်လို့ cubic model မှာဆိုလို့ရှိရင်တော့cubic ဆိုတဲ့အတွက်ဘန်က2ခုပါမယ်နောက်ဆုံးဘန်ရဲ့အစွန်းလေးဒီအပေါ်ကိုတက်သွားတဲ့ပုံစံမျိုးလေးဖြစ်မယ် negative sign မှာဆိုလို့ရှိရင်တော့ဘန်2ခုပါပြီးတော့မှနောက်ဆုံးဘန်ရဲ့အစွန်းလေးဒီအောက်ကိုဆင်းသွားတဲ့ပုံစံမျိုးလေးဖြစ်နိုင်ပါတယ်ပေါ့နော်ဒါကတကယ်လို့coefficient ရဲ့ size နဲ့shape နဲ့ဘယ်လိုဆက်ဆက်နေလဲလို့ပြောပြတာဖြစ်တယ်ပေါ့နော်နောက်ထပ် coefficients တွေရဲ့ sign ကပဲအရေးကြီးတာလား magnitude อ่ะရောပေါ့နော်အဲ့တော့ magnitude တန်ဖိုးတွေဒီ larger တန်ဖိုးကြီးခဲ့မယ်ဆိုလို့ရှိရင်တော့ cap က steeper cap ပေါ့နော်အရန်ကိုမှမတ်ဆောင်နေတဲ့ cap ကိုရမှာဖြစ်ပြီးတော့မှ rate of change တွေကလည်း rapid လျင်မြန်လာတယ်လို့ပြောလို့ရတယ်ပြီးတော့ smaller coefficient ပေါ့နော် coefficient တန်ဖိုးတွေငယ်ခဲ့မယ်ဆိုလို့ရှိရင်တော့ cellular cap ပေါ့နော်cap ကမတ်ဆောင်နေရမဟုတ်ဘဲねပေါ့နော်ပြပြရှော့ရှော့လေးဖြစ်နေတဲ့ cap ကိုရမှာဖြစ်ပြီးတော့မှ rate of change တွေကလည်းနှီးတယ်လို့ပြောနိုင်ပါတယ်ပေါ့နော်ဥပမာဒီ cap မှာဆိုလို့ရှိရင်ဒါဒီ corrective model နှစ်ခုကိုဖော်ပြထားတာဖြစ်တယ်corrective model နှစ်ခုစလုံးရဲ့အစွန်းဒီအပေါ်တက်နေရမို့လို့ coefficient တန်ဖိုးကတော့ plus ဖြစ်နိုင်တယ်နောက်ပြီးတော့မှ cap ကလေးနှစ်ခုကိုကြည့်မယ်ဆိုလို့ရှိရင်တော့အပေါ်က cap က steep ပေါ့နော်ပို့ပြီးတော့မှမတ်ဆောင်နေပြီးတော့မှအောက်က cap ဒီမတ်ဆောင်မှုနည်းတယ်ပို့ပြီးတော့မှပြန့်နေရလို့တွေ့ရှိရတယ်ပေါ့နော်ဒီပုံမှာဆိုလို့ရှိရင်တော့ larger coefficient တန်ဖိုးကြီးတဲ့ပုံဖြစ်တယ်မတ်ဆောက်တဲ့ cap ကိုရတယ်အောက်ကပုံမှာဆိုလို့ရှိရင်တော့ coefficient တန်ဖိုးငယ်ပြီးတော့မှ cellular cap ပေါ့နော်အရန်ကိုမှဖက်ဖြစ်နေတဲ့ cap ကိုရတယ်လို့ပြောလို့ရတယ်ပေါ့နော်အခုတစ်ချက်ဖော်ပြခဲ့တဲ့ပုံနှစ်ခုစလုံးကတော့ coefficient တန်ဖိုး positive ဖြစ်တဲ့အခါမှာဖော်ပြခဲ့တဲ့ပုံလေးတွေပါပေါ့နော်အဲ့တော့ဒီပုံလေးကိုဆက်ကြည့်မယ်ဆိုလို့ရှိရင်လည်းတကယ်လို့ဒီပုံထဲမှာဆိုလို့ရှိရင်အနီရောင် cap ကလေးရှိရယ်အောက်မှာအမဲရောင် cap ကလေးရှိရယ် cap နှစ်ခုစလုံးဒီ corrective model ကိုကိုစားပြုတယ်ဘာလို့လဲဆိုလို့ရှိရင်ကျတို့ equation ထဲမှာဆိုလို့ရှိရင် x square ပါနေတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့ coefficient တွေကိုကြည့်တဲ့အခါအနီရောင် cap ကလေးမှာဆိုလို့ရှိရင်တော့ highest order predictor ရဲ့ coefficient ဒီ1ဖြစ်တယ်အမဲရောင် cap ကလေးမှာဆိုလို့ရှိရင်တော့ highest order predictor ရဲ့ coefficient ဒီ1/2ဖြစ်နေရဲဆိုတာကိုတွေ့ရှိရတယ်ပေါ့နော်အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်တော့ကျတို့ coefficient တန်ဖိုးပိုကြီးတယ်အနီရောင် cap ကလေးဒီပို့ပြီးတော့မှ steep ဖြစ်ပြီးတော့မှcoefficient တန်ဖိုးငယ်တဲ့အမဲရောင် cap ကလေးဒီ less steep ပေါ့နော် steep ဖြစ်မှုနည်းနေတယ်ဆိုတာကိုတွေ့ရှိရပါတယ်ပေါ့နော်ဒါဒီကျတို့polynomial regression model နဲ့ပတ်သက်ပြီးတော့မှ interpretation ဘယ်လိုလုပ်မလဲဆိုတာကိုပြောပြခဲ့တာဖြစ်ပါတယ်နော်အခုဆက်လက်ပြီးတော့မှတကယ်လို့တိစောက်ထားတဲ့ polynomial regression model တွေကိုအကဲဖြတ်တဲ့အခါအလွယ်ကူရိုးရှင်းဆုံးအဆင့်ကတော့r square တန်ဖိုးကိုကြည့်ပြီးတော့မှအကဲဖြတ်တာနဲ့model ကထုတ်လုပ်ပေးလိုက်တဲ့တန်ဖိုးတွေမှာ error ဘယ်လောက်ပါလဲဆိုတာကိုကြည့်ပြီးတော့မှအကဲဖြတ်တာပို့ပြီးတော့မှလွယ်ကူပြီးတော့မှပိုကောင်းပါတယ်ပေါ့နော်အဲ့တော့r square တန်ဖိုးကိုကြည့်ပြီးတော့မှအကဲဖြတ်မယ်ဆိုလို့ရှိရင်တော့ r square တန်ဖိုးဒီဘာကိုပြပြတာလဲဆိုရင် polynomial regression model ကြီးက data နဲ့ဘယ်လောက်ဖြစ်လဲဆိုတာကိုဖော်ပြတာပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီ independent variable တွေကနေတဆင့်ဒီ model တွေကနေတဆင့်ခံမှန်းပေးလိုက်တဲ့ dependent variable ရဲ့ပြောင်းလဲမှုဒီဘယ်လောက်%ကိုခံမှန်းပေးနိုင်တာလဲဆိုတာကိုဖော်ပြတာဖြစ်တယ်r square တန်ဖိုးကြီးတယ်ဆိုလို့ရှိရင် dependent variable ရဲ့ပြောင်းလဲမှုအများကြီးခံမှန်းပေးနိုင်တာဖြစ်ပြီးတော့မှဒီ model က vector fit ဖြစ်တယ်လို့ပြောလို့ရပါတယ်ပေါ့နော်နောက်ပြီးကျတို့ error ပေါ့နော် mean square error နဲ့ mean absolute error ဆိုတဲ့ error တန်ဖိုးတွေဒီ error တန်ဖိုးနည်းခဲ့တယ်ဆိုလို့ရှိရင် vector fit ဖြစ်တယ်လို့ပြောလို့ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင် error တန်ဖိုးသာနည်းခဲ့တယ်ဆိုရင် model ကခံမှန်းပေးလိုက်တဲ့ predicted value တွေနဲ့ပြ
ပြင်ပမှာရနေတဲ့ actual value တွေနဲ့ဒီတူညီမှုများပြီးတော့မှဟိုပါနော်error တွေနည်းတယ်ဆိုတဲ့အတွက်ကွဲလဲတဲ့တန်ဖိုးတွေဒီနည်းတယ်လို့ပြောလို့ရပါတယ်ပေါ့နော်။ဒါကြောင့်မို့တကယ်လို့ R square တန်ဖိုးနဲ့ error တန်ဖိုးတွေကိုကြည့်ပြီးတော့မှကိုယ့်ရဲ့ model ကဘယ်လောက်ကောင်းလဲဆိုတာကိုကြည့်လို့ရတယ်။ကိုကပေါ့နော် model တွေအမျိုးမျိုးတိစောက်ထားတဲ့အခါမှာဘယ် model ကအကောင်းဆုံးလဲလို့ရွေးချယ်ခြင်းတဲ့အခါမျိုးမှာလဲ R square တန်ဖိုးတွေကိုကြည့်ပြီးတော့မှရွေးချယ်လို့ရပါတယ်ပေါ့နော်။အဲ့တော့အခုဒီချိန်ပြပြခဲ့တာကတော့ဒီ polynomial regression model အကြောင်းကိုပြောပြခဲ့တာပါပေါ့နော်။အဲ့တော့အားလုံးကျေးဇူးတင်ပါတယ်။